စတက်ပိုင်မိုင်းတဲတာဝရိုင်တွေကိုနှီးမျိုးမျိုးနဲ့ဖျက်ဆီးနေတဲ့လှုပ်ရှားမှုဟာအာနာသိန်းစစ်ကောင်းဆောင်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်မိသားစုရဲ့စီးပွားရေးကိုအကြီးအကျယ်ဆုံးရှုံးစေတဲ့စစ်စင်ရေးတစ်ရပ်ဖြစ်နေပါတယ်။အကြောင်းကတော့မိုင်းတဲတာဝရိုင်တွေရဲ့ကုမ္ပဏီကိုဗိုလ်ချုပ်မူကြီးသမီးကပိုင်ဆိုင်တာဖြစ်ပြီးမိုင်းတဲတာဝရိုင်တွေရဲ့အလုံးစုံအာမခံကြီးယူထားသူကလည်းဗိုလ်ချုပ်မူကြီးရဲ့သားပိုင်ဆိုင်တဲ့ကုမ္ပဏီဖြစ်တာကြောင့်ပါ။ဒါကြောင့်မိုင်းတဲတာဝရိုင်တိုင်ပြစ်စီရင်စစ်တပ်နဲ့စစ်ကောင်းဆောင်မိသားစုလုပ်ငန်းနှစ်ခုစုစုပေါင်းပြစ်မှတ်3ခုကိုသွားထိစေတာဖြစ်ပါတယ်။ကာကွယ်ရေးတပ်ဖွဲ့တွေပြစ်မှတ်ထားတဲ့မိုင်းတဲတာဝရိုင်တိုင်ရဲ့တန်ကြီးဟာစက်သိန်း 2,000 နဲ့အထက်မှာရှိတယ်လို့လက်ရှိအာဏာပြည်ဆိုင်ရေးလှုပ်ရှားမှု CDM မှာပါဝင်နေတဲ့မိုင်းတဲအင်ဂျင်နီယာ9ဦးကတညီတညွတ်ထဲပြောကြပါတယ်။ကျွန်တော်တို့တာဝရိုင်တည်တံ့တံမှုကတော့စက်သိန်း 900 ကျော်ဝန်းကျင်ပေါ့။ပစ္စည်းတံမှုကတသက်3000ထောက်ဒါဝါပစ္စည်းဆိုလို့ရှိရင်ခမန့်တံမှုက3500နဲ့1000ချောင်းဝင်ရင်နောက်ဒီဆောက်လုခ3200ဝင်ရင်ပေါ့နော်ဟိုဒါအပြင်ကျွန်တော်တို့ရေဒီယိုလိုင်းအတွက်သုံးတဲ့ပစ္စည်းတွေကတသက်ရှိသေးတယ်အဲဒါကြောင့်မလို့ဒတိုင်းကို7200တော့အနည်းဆုံးတန်တယ်ပေါ့အခုကာလာစီနဲ့ဆိုရင်တော့ဒီတက်ပုံများဖို့ရှိတယ်အဲသူတချက်မူရဆိုရင်တော့ပြတ်သွားတဲ့မိုင်းတဲတိုင်း360အတွက်192ဘီလီယံကျော်ပေါ့နော်ဒေါ်လာတန်40ကျော်အနည်းဆုံးတော့ဆုံးချုပ်ခဲ့ပြီဖြစ်ပါတယ်ဟုတ်ကဲ့မိုင်းတဲတာဝါတိုင်လေးပါမင်းအောင်လိုင်းရေးအမြတ်ဆက်သွေးတာဝါတိုင်409တိုင်ဖြစ်စီခံခဲ့ရပြီးအဲ့ဒီအထဲမှာမိုင်းတဲတာဝါတိုင်ကအများဆုံးအဖြစ်တိုင်360ဖြစ်စီခံခဲ့ရတယ်လို့ပြီးခဲ့တဲ့နှစ်ဒီဇင်ဘာလသံပိုင်းမှာစစ်ကောင်စီကသတင်းထုတ်ပြန်ထားပါတယ်ဒါကြောင့်တာဝါတိုင်တတိုင်ကိုစက်သိန်း 2000 လုံးနဲ့တွက်ရင်တော့တိုင်360ပြည့်စုံမှုအတွက်မြန်မာငွေနဲ့ဆိုရင်92ဘီလီယံအမေရိကန်ဒေါ်လာနဲ့တွက်ရင်ဒေါ်လာ340ကျော်အနည်းဆုံးဆုံးရှုံးခဲ့ပြီဖြစ်တယ်လို့မိုင်းတဲအင်ဂျင်နီယာတွေကပြောပြပါဗျ။ဘူဂျုံမူကြီးရဲ့သမီးဒေါ်ခင်သီရိတက်မွန်ရဲ့ပနီကယ်အရှာကုမ္ပဏီကမိုင်းတဲတာဝရိုင်တွေကိုပိုင်ဆိုင်တာဖြစ်တယ်လို့စစ်တပ်ရဲ့စီးပွားရေးလုပ်ငန်းတွေအကြောင်းကိုတောက်လျှောက်လေးလာစောင့်ကြည့်နေတဲ့Justice for မြန်မာကထုတ်ပြန်ထားပါတယ်။ Biden Tower နဲ့အများဆုံးဖြစ်စည်းခံရတဲ့ဒေသကတော့တိုက်ပွဲတွေပြင်းထန်နေတဲ့အထက်အညာဒေသစကိုင်းတိုင်းဖြစ်ပါတယ်။စကိုင်းတိုင်းအတွင်းမှာဖြစ်စည်းခံရတဲ့ Biden Tower အရေးတွက်ဟာ153နိုင်ဖြစ်ပြီးတခြားတိုင်းနဲ့ပြည်နယ်တွေနဲ့ရှင်ရင်ဖြစ်စည်းခံရမှုသုံးစားခန့်ပိုများတယ်လို့စစ်ကောင်စီထုတ်ပြန်တဲ့စည်းရုံးတွေအရသိရပါတယ်။စကိုင်းတိုင်းအရတော်မြို့နယ်တော်လိုင်းအင်အားစု AIA ရဲ့တာဝန်ခံဗိုလ်ဘဟုကတော့ဆီယာနာရှင်တွေစစ်အုပ်စုတွေနဲ့စစ်ဘျူရိုကရေစီရန်နရာတွေကိုတော်လိုင်းအင်မှာမဖြစ်မနေတိုက်ဖြတ်ရမှာဖြစ်တယ်လို့ပြောပါဗျ။ဒီကျွန်တော်တို့ဒီမိုင်းတဲတာဝါတိုင်းတွေကိုဘာလို့ဖြိုလဲဆိုကြတော့စစ်အုပ်စုရဲ့စီးပွားရေးဖြစ်နေတော့ကွာ။ဒီဆီယာနာရှင်ပစ္စည်းတွေကျွန်တော်တစ်စိတ်တစ်ပိုင်းအနေနဲ့ကျွန်တော်တို့ပါဝင်တာပဲလေ။တာဝါတိုင်းပိုင်တာကသူတမီလေ။ပြီးလို့ရှိရင်ဒီဟိုဟာကဒီသူအမခံထားတာဟိုမင်းအောင်လိုင်ရဲ့သားပြီးတော့ဟိုသူတို့ပိုင်တာသူတို့မိသားစုပိုင်တာပေါ့နော်အဲကြကျွန်တော်တာဝါတိုင်းတိုင်ဟိုကျွန်တော်တို့ဖြတ်စည်းမယ်ဆိုလို့ရင်ဒါပြစ်မှတ်တော့ဟိုကျွန်တော်ထိရောက်ပြီးသားလေးဒါစစ်ကောင်စီရဲ့ဟိုပေါ့နော်အရှိုက်ကိုထိုးတာပဲပေါ့နော်ဒီလက်နဲ့ဟိုပြော့ခွက်ပေါ့နော်ဒါကျွန်တော်ပြောကြားပြူပါဆိုလို့ရှိရင်အပြော့ကိုတိုက်တာပဲခင်ဗျာဒီဆောက်ပြီးစီးတဲ့မိုင်းတဲတာဝါတိုင်းတွေကိုတာဝန်ယူပြုပြင်ပေးဖို့အလုံးစုံအာမခံကြီးယူထားသူဟာလဲစစ်ကောင်းဆောင်ရဲ့သားဖြစ်သူဥအောင်ပြည်စုံပိုင်တဲ့အောင်မြင့်မုံမင်းကုမ္ပဏီဖြစ်တယ်လို့မိုင်းတဲရဲ့စီဒီအန်ဝန်ထမ်းတွေစီကနေသိရပါတယ်။အောင်မြင့်မုံမင်းကုမ္ပဏီဟာမင်းအောင်လိုင်တက်ချုပ်ဖြစ်လာတဲ့2017နောက်ပိုင်းမှာတည်ထောင်ခဲ့တဲ့ကုမ္ပဏီဖြစ်ပြီးလက်ရှိမှာတရံသာတတူဖော်ရေးလုပ်ငန်းတွေအပါအဝင်အသက်အာမခံလုပ်ငန်းတွေနဲ့အင်ချမ်းမြေဈေးကွက်စတဲ့စီးပွားရေးလုပ်ငန်းအများအပြားကိုလုပ်ပိုင်ခွင့်ရထားပါတယ်။စစ်တပ်အာဏာသိမ်းပြီးတဲ့နောက်မှာမိုင်းတဲကုမ္ပဏီကိုစွန့်ခွာသွားတဲ့ CDN ဝန်ထမ်းအများအပြားဖမ်းဆီးခံခဲ့ရပါတယ်။အဖမ်းမခံရဘဲလွတ်မြောက်နေသူတွေတည်းကတချို့ကတော့အရေးပါပြီးတံမိုးကြီးတဲ့မိုင်းတဲတာဝရိုင်ရဲ့တည်နေရာကိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF TC သတင်းပေးနေကြပါတယ်။အမည်မဖော်လိုတဲ့မိုင်းတဲအင်ဂျင်နီယာတဦးကတော့တာဝရိုင်ဖောက်ခွဲဖြစ်စီလုပ်ငန်းတွေမှာသူကိုယ်တိုင်လည်းပါဝင်နေတယ်လို့ဆိုပါတယ်။အာနာသိမ့်ပြီးတော့ပေါ့နော်ကျွန်တော်တို့ဒီ Mytech company ကနေပြီးတော့ Mytech company ကကျွန်တော်တို့ CDN လုပ်တာတွေဝန်ထမ်းတွေကိုအဓိကတော့ဖမ်းနေပေါ့နော်အကြောင်းမဲ့ချက်တကူတစုံတရာမရှိဘဲဖမ်းထားရရှိတယ်အခုလက်ရှိအထီကိုဖမ်းထားရရှိတယ်
ဒီကာလမှာတော့သူတို့ကြောင့်ကျွန်တော်တို့အကုန်ခံစားကြရတယ်။ဒါကြောင့်မို့လို့သူတို့လည်းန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 ည်းလေးစိတ်ဆင်းရရင်ကျွန်တော်ကျင်နေတယ်။ဆိုတော့ဒီစိတ်နဲ့လှုပ်တာပါ။စစ်ကောင်စီကပြီးခဲ့တဲ့နှစ်စက်တင်ဘာလသမိုင်းလောက်ကစပြီးတာဝရိုင်းနေနားမှာမိုင်းထောင်တာလူအဆောင်ချတာစသဖြင့်နီလန်းမျိုးစုံနဲ့ကာကွယ်ထားပေမဲ့လည်းဆက်ပြီးဖြစ်စည်းခံရစေဖြစ်ပါတယ်အခုဆိုရင်တော့မိုင်းတဲတာဝရိုင်းတွေဟာဖြစ်စည်းုံတသက်မဟုတ်တော့ပဲတာဝရိုင်းရဲ့အစိတ်အပိုင်းတွေဟာပြည်သူကာကွယ်ရေးတပ်ဖွဲ့တွေအတွက်တော့ပခုံးတန်းလောင်ချအဖြစ်တောင်အသုံးဝင်နေပါပြီဒါဟာမင်းအောင်လိုင်အတွက်တော့မိအေ3လေးကနာဖြစ်စီပြီးအရှိုက်ကိုတဲ့တဲ့ထိုးသလိုအထိနာသေးတဲ့လိုရပဲလို့စီဒီအန်တက်အရာရှိတူဖြစ်တဲ့ဘူကြီးစင်ရောကပြောလိုက်ပါတယ်ခင်ဗျာဟုတ်ကဲ့သူညာလို့မရဘူးလေစစ်တဲ့ဦးသားကျွန်တော်တို့ဒီသူ့ရဲ့အကြဆုံးတွေကိုသူ့စစ်ဘူချုပ်တွေကထိန်ချမ်းပြီးနေလေပြီးပြပြလို့ရပါဒီမိုင်းတဲတာဝါတိုင်းကိစ္စကြတော့သူက update ကိုတည်နေတာဟုတ်ဒီဥစားကြီးကသူ့ရဲ့ရင်မထဲမှာအတွင်းကြီးကြီးတာပေါ့နော်ဒါအတွင်းကြီးကြီးလာတာပေါ့သူကသူကြာရင်စိတ်တစားပူပူပြီးယူသွားမယ်နေထိုင်လို့ဖြစ်တာပေါ့